Hello. ဒီနေ့လည်းတကူလုံးလေးချင်ကန်းကိုသွားမယ်အလေးတုံးလေးကိုကင်ပြီးတော့သွားမယ်ဆက်ဆချင်းတော့တွေးပူလေးချင်ကန်းလေးနဲ့ဒီခြေတောက်ကလက်ကိုလာထိတဲ့ဟာလေးကိုပဲသွားမယ်ကျွန်တော်ဒီတခုအမြဲတမ်းလုံနေတော့မိတ်ဆွေတို့ရင်းနေမယ်ထင်တယ်ပေါင်ကိုအပေါ်ကိုမြောက်နိုင်တလောက်မြောက်ပေးပါခါလေးကိုစောင်းနိုင်တလောက်စောင်းပေးပါအဲပေါင်ကိုပေါ်မြောက်လေးဘိုက်အောက်ကစီလေးတွေချပေးလေးခါစောင်းပေးလေးခါပေးရစီလေးတွေချပေးလေးနော်ဒီနေ့ရဲ့လေးချင်ကန်းကအလေးတုံးလေးကင်ပြီးတော့ခြေတောက်ကိုသွားမယ်ပြီးရင်လက်ကိုသွားမယ်အဲတင်ကိုသွားမယ်ပိုက်ကိုသွားမယ်ဒါမျိုးအကြော့၄ကြော့လောက်လေးနဲ့ကျွန်တော်တို့မိနစ်၃၀လောက်နဲ့လေးချင်ကန်လေးကိုအဆုံးသတ်မယ်နော်2 1ဟုတ်ပြီသွေးပူလေးချင်းကန်းပြီးတော့ကျွန်တော်တို့ဒီအလေးတုံးလေးကိုကင်လိုက်မယ်ကင်ပြီးတော့ရိုးရိုးပဲเนาะထိုင်ထားအလေးတုံးလေးကိုရင်ဘက်ရှိမှာထားပြီးတော့ထိုင်ထားအဲ့လိုမျိုးလေးပဲထိုင်လိုက်ထားလိုက်ထိုင်တဲ့အချိန်မှာကျွန်တော်တို့ဒူးကောင်းကခြေဖမိုးကိုမကြော်စေပါနဲ့ကျွန်တော်တို့ဒူးကတက်နိုင်ဆုံး90ဒီဂရီနဲ့သွားမယ်ဒူးကရှေ့ကိုညုံမကြနဲ့ထိုင်တာကျွန်တော်လားအောက်ဆုံးထိမထိုင်နိုင်ကိစ္စမရှိဘူးကိုထိုင်နိုင်တဲ့လောက်လေးပဲထိုင်မယ်ထိုင်ပြီးတော့ထားလိုက်ဒီအတိုင်းလေးပဲဒီဥစ္စာလေးကအခါ20သွားမယ်ကျွန်တော်တို့ဒီဥစ္စာကပေါင်နားလေးကချွတ်တာပေါင်အလဲပိုင်းနားလေးကချွတ်တာလေးကိုထွင်းပေးရနော်အောက်ဆုံးကိုအောက်ထိကိုထိုင်လို့ရှိရင်တင်ကိုလည်းထိပါတယ်တဲ့ဟုတ်ပြီခြေတောက်ပြီးတော့လက်ကိုသွားမယ်အလေးတော့နှစ်ခုကိုင်ပြီးတော့လက်ကိုအပေါ်ဆုံးထိမြောက်မယ်ပြီးလို့ရှိရင်လက်ကလေးနားဘေးနားမှာရှိနေမယ်နော်တံတောင်ဆင်းလေးကိုကိုွေးလိုက်ဆန်းလိုက်ကိုွေးလိုက်ဆန်းလိုက်လို့တဲ့အချိန်မှာကျွန်တော်တို့ကဒီတံတောင်ဆင်းကဘေးကိုကားမသွားရဘူးအနောက်ကိုသွားရမယ်နော်ကျွန်တော်တို့အလေးတော့မရှိတဲ့မိတ်ဆွေတွေကရေတန့်ဘူးနဲ့သွားလို့ရတယ်ရေတန့်ဘူးကိုနိုင်တလောက်လေးနဲ့သွားလို့ရတယ်ကျွန်တော်ရဲ့အလေးတော့ကတစ်ခုကို9ပေါင်ရှိတယ်ဒါကြောင့်မို့နှစ်ခုပေါင်တော့14ပေါင်နည်းနည်းတော့လေးတယ်ကျွန်တော်တို့ဒီဥစ္စာလုပ်တဲ့အချိန်မှာအဲ့လက်ကအနောက်ကိုသွားတဲ့အချိန်မှာတံတောင်ဆင်းလေးကိုကိုအနောက်ထိသွားနိုင်လောက်သွားမယ်ဆန့်တဲ့အချိန်မှာအဆုံးထိဆန့်မယ်ကျွန်တော်ဒီဗီဒီယိုကအနောက်ထိမရောက်လို့လေဘေးတစောင်းကနေကြည့်မှကျွန်တော်တို့အဆုံးထိသွားမယ်အဆုံးထိဆန့်မယ်အဲ့ဒါမှာလက်မောင်းရင်းသားလေးကအစီလေးတွေကိုချပေးမှာเนาะဒီဥစ္စာလေးလည်းအခါ20လုပ်ပေးပါလေးတောင်းတဲ့ဒီလေးချင်ငယ်မလုပ်တာကြတော့သိမနိုင်ဖြစ်နေတဲ့နှစ်ကိုနိုင်တလောက်လေးအသက်နိုင်ဆုံးတော့သွားလိုက်တယ်တစ်ဟုတ်ပြီနောက်သွားမယ့်တစ်ခုကတင်ကိုလုံမယ်ကျွန်တော်တို့သူကွေးပြီးလဲလိုက်မယ်အလေးတောင်းကိုကျွန်တော်ပြတဲ့နေရာစီးပုံပေါ်နာလေးမှာတော့ထားမယ်ထားပြီးလို့ရှိရင်ခြေဖမိုးလေးထောက်လိုက်မယ်ထောက်ပြီးရင်ကျွန်တော်တို့တင်ကိုအပေါ်မြောက်လိုက်ချလိုက်အဲ့တိုင်းလေးပဲသွားမယ်နော်ခြေဖမိုးလေးထောက်ပြီးတော့သွားမယ်အပေါ်မြောက်လိုက်တဲ့အချိန်မှာတင်ကချစ်ချစ်ကလေးမြစ်ပေးလိုက်ပါခါရဲ့အားကိုမတုံးဘူးတင်ရဲ့အားကိုတုံးမယ်နော်အလေးတုံးလေးပါတော့အရာပို့လေးတော့တင်ရဲ့ကြွက်သားကိုပို့ပြီးတော့ထိမိတယ်ဒီဥစ္စာလေးလည်းအခါ20လုပ်ပေးပါနော်ဟုတ်ပြီတင်းကိုလောက်ပြီးတော့ကျွန်တော်တို့ပိုက်ကိုသွားမယ်အလေးတုံးလေးကိုခြေရင်းသားလေးမှာချမယ်အလဲမှာချထားပြီးတော့လက်ထောက်လိုက်မယ်ပြီးရင်ခြေတောင်းတစ်ခုကအလေးတုံးပေါ်သွားမယ်ပြန်ချမယ်ဒီအတိုင်းလေးပဲအခါ20သွားမယ်ဒီနေ့ရဲ့ပိုက်လေးချင်ကန်းလေးတွေကိုရန်ခတ်တာမသွားဘူးလွယ်တဲ့ဟာလေးသွားမယ်ဒါဖြစ်လို့လဲဆိုရင်ကျွန်တော်တို့အရှိရှိနေကပိုက်လေးချင်ကန်းတော်တော်လောက်ထားတော့ပိုက်ကတော်တော်လေးညောင်းနေအောင်မယ်လို့ကျွန်တော်ထင်တာပဲเนาะဒါကြောင့်ဒီနေ့ရဲ့ပိုက်လေးချင်ကန်းကနည်းနည်းလွယ်တဲ့ဟာလေးနဲ့တွဲသွားပါမယ်2
တက်ဟုတ်ပြီဒါလေးပြီးလို့ရှိရင်ကျွန်တော်တို့အလေးတုံးလေးကိုပြန်ကင်မယ်ပြီးရင်ပေါင်ကိုပြန်လာမယ်အရှိခြေထောက်က90ဒီဂရီအနောက်ခြေထောက်ကဒူးထောက်လိုက်တဲ့ဟာလေးကိုသွားမယ်ကျွန်တော်တို့ဒီဥစ္စာအနောက်ခြေထောက်ကိုထိုင်ချလိုက်တဲ့အချိန်မှာခန္ဓာကိုယ်ရဲ့ weight တစ်ခုလုံးကနောက်ကပေါင်ရယ်တင်ရယ်အဲ့ပုံမှာရှိနေမယ်အရှိကခြေထောက်ရဲ့ဒူးကခြေဖမိုးကိုမကျော်စေနဲ့ဒီအတိုင်းလေးသွားမယ်နော်အနောက်ကခြေထောက်ကပို့ပြီးတော့ညောင်းလိုက်မယ်အရှိခြေထောက်ကညောင်းနေမှားနေပြီနော်ဒါလေးကိုလည်းအခါ20လုပ်ပေးပါဟုတ်ပြီကျွန်တော်တို့လက်ကိုသွားမယ်တကျွန်တော်ပြတဲ့အတိုင်းလေးပဲခန္ဓာကိုယ်လေးကပ်ပြီးတော့ကျွန်တော်တတောင်စင်းလေးကိုကိုယ်လိုက်ဆန်းလိုက်သွားမယ်ကျွန်တော်တို့ရဲ့လက်မောင်းကခန္ဓာကိုယ်ဘေးမှာလုံးဝကပ်နေမယ်အဲ့လက်မောင်းကလုံးဝမလုပ်ဘူးတတောင်စင်းအောက်ကလက်တွေပဲလုံးမယ်ကျွန်တော်တို့ကိုယ်လိုက်တဲ့ချိန်မှာလက်မောင်းရဲ့ကြွက်သားလေးတွေကတင်းနေလိမ့်မယ်နော်အဲ့ဒီအတိုင်းလေးပဲအခါ20သွားပါမယ်ဟုတ်ပြီနောက်သွားမယ့်တစ်ခုကလည်းဒူးလေးကွေးပြီးတော့ကျွန်တော်တို့လဲလိုက်မယ်ပြီးရင်အလေးတုံးကိုစီးခုံအပေါ်နားလေးအဲ့နားလေးမှာထားမယ်ခြေဖမိုးလေးထောက်လိုက်မယ်တင်းကိုအပေါ်မြောက်ပြီးတော့ဒူးလေးကိုကားလိုက်ပြန်ဆူလိုက်ကားလိုက်ပြန်ဆူလိုက်သွားမယ်ဒူးကိုဆူလိုက်တဲ့အချိန်မှာအဆုံးထိဆူမယ်ပေါင်တွင်းကစီလေးတွေကိုလည်းချပေးမယ်ဒူးကိုကားလိုက်တဲ့အချိန်မှာအဆုံးထိကားလို့ရှိရင်တင်းဘေးကခြိုက်တဲ့ဟာလေးတွေကိုပြန်ပြေးစီရင်နော်ဒီဥစ္စာလေးကိုလည်းအခါ20လုပ်ပေးပါဟုတ်ပြီကျွန်တော်တို့ bike ကိုပြန်သွားမယ်လွယ်လွယ်လေးပဲเนาะဒူးကွေးပြီးတော့ထိုင်လိုက်မယ်အလေးတုံးတစ်ခုကိုမှပြီးတော့ဘယ်ဖက်ဆောင်းလိုက်ညာဖက်ဆောင်းလိုက်ခါရဲ့အောက်ပိုင်းတင်ရောခြေထောက်ရောလုံးဝမလုပ်ဘူးဒူးတစ်ခုကထိနိုင်တယ်လို့ထိပေးမယ်ခြေဖမိုးတစ်ခုကဆုနိုင်တယ်လို့ဆုပေးမယ်ခါအပေါ်ပိုင်းလေးပဲဟိုဖက်လက်ဒီဖက်လက်မယ်ခါပေးရအစီလေးတွေချပေးရပါဒါလည်းဘယ်တစ်ခါညာတစ်ခါကိုတစ်အခါ20လုပ်ပြီเนาะကျွန်တော်တို့ခြေထောက်ကိုပြန်လာမယ်ခဏလုံးကဘယ်ဖက်ကိုလှုပ်ထိုင်ရင်အခုညာဖက်ကိုသွားမယ်เนาะဒီတိုင်းလေးပဲအနောက်ကိုဒူးထောက်လိုက်တဲ့ချိန်မှာထိုင်ချလိုက်တဲ့ချိန်မှာအနောက်ကဝိတ်ကခန္ဓာကိုယ်ရဲ့ဝိတ်ကအနောက်ကခြေထောက်အနောက်ကပေါင်အနောက်ကတင်ပေါ်မှာရှိနေမယ်เนาะအရှိရာခြေထောက်ကဒူးကွေးလိုက်တဲ့ချိန်မှာဒူးကောင်းကဒီခြေဖမိုးကိုမကျော်စေနဲ့เนาะဒီတိုင်းလေးပဲအခါ20လုပ်ပေးပါThank you.
ဟုတ်ပြီလက်ကိုပြန်လာမယ်ခဏလုံးကအလေးတုံးကိုအတောင်းလိုက်ခိုင်းတယ်အခုအလျားလိုက်အဲခဏလုံးအလျားလိုက်ခိုင်းတာအခုအတောင်းလိုက်ခိုင်းပြီးတော့ခဏလုံးကပုံစံအတိုင်းနဲ့သွားမယ်နော်ဒီလိုမျိုးအတောင်းလိုက်ခိုင်းတဲ့အချိန်ညာလို့ရှိရင်ကျွန်တော်တို့ကလက်မောင်းတင်မကဘူးဒီလက်ကောက်ဝိညာလေးရကြွက်သားလေးတွေကိုပါထွင်းပေးရနော်တချို့ဆိုလက်ကောက်ဝိညာလေးအစီတွေတော်တော်များတယ်လက်ကောက်တွေပါတွေဝတ်တဲ့အချိန်မှာတင့်နေတတ်တယ်နော်အဲ့ဒီဥစ္စာလေးကိုချချင်းဒါမျိုးလေးလုပ်ပေးလို့ရပါတယ်အခါ20ပဲသွားမယ်တခုအတင်းကိုပြန်သွားမယ်ခြေဖမိုးလေးခြေဖမိုးထောက်ဆာမလို့ဘူးเนาะကျွန်တော်တို့ခြေတောက်လေးကွေးပြီးတော့ဒူးကွေးပြီးတော့အိုက်စီခုံပေါ်ပဲအလေးတုံးကိုတင်မယ်ပြီးလို့ရှိရင်တင်ဖို့ပေါ်မြောက်ထားပြီးတော့ခြေတောက်ကိုတစ်ဖက်ချင်းစီကျွန်တော်ပြတဲ့အတိုင်းလေးပဲမလိုက်ရုံပဲပြင်ပြန်ချမယ်အဲ့လိုမျိုးမလိုက်ပြန်ချလိုက်တင်ကအောက်ကိုမကြပါနဲ့တင်ကအပေါ်ကိုမြောက်ထားပြီးတော့အောက်ကိုပြန်ချလာတဲ့အချိန်မှာတတိလေးနဲ့အပေါ်ကိုပြန်တင်ပေးမယ်ခန်းရဲ့အားကိုမတုံဘူးတင်ရဲ့အားကိုတုံးမယ်เนาะဒီဥစ္စာဆယ်ခါရှေ့ဆယ်ခါလွယ်တယ်အနောက်ဆယ်ခါတော်တော်လေးညောင်းလိုက်မယ်เนาะဒါလေးကိုလည်းအခါ20လုပ်ပေးပါတော်ညောင်းနေလောက်ပြီတော့ဒီချိန်လောက်ဆိုရင်နှစ်ကြည့်ရတော့လွယ်လွယ်လေးပဲเนาะတစ်ဟုတ်ပြီဒါပြီးလို့ရှိရင်ဘိုက်ကိုပြန်သွားမယ်ကျွန်တော်လွယ်လွယ်လေးနဲ့ဟာပဲသွားမယ်မတ်တက်ရက်ပြီးတော့လေးတုံးကိုတစ်ဖက်ကပဲကင်မယ်အခြားတစ်ဖက်ကလက်ကနေရွက်มาထားပြီးတော့ကျွန်တော်တို့အောက်ကိုဆောင်းဝေးမယ်ခါပေးရအစီလေးတွေချပေးရပါအဆုံးထိဆောင်းဝေးပါเนาะကျွန်တော်တို့ဖြစ်နိုင်လို့ရှိရင်ဒူးကောင်းကိုကြော်တဲ့ထိဆောင်းဝေးပါဒီဥစ္စာလေးကိုအခါ20လုပ်ပေးပါဟုတ်ပြီပေါင်ကိုပြန်လာမယ်เนาะအလေးတုံးတစ်ခုစလုံးကင်မယ်ခြေတောက်ကိုကျဲကျဲလေးကားမယ်ပြီးရင်ခြေဖမိုးက160 180နိုင်တလောက်လေးသွားမယ်ပြီးရင်လေးတုံးရင်ဘက်မှာထားပြီးတော့ထိုင်လိုက်ထားလိုက်ဒီတိုင်းလေးသွားမယ်ဖေးဖေးချင်းပဲသွားမယ်ထိုင်ထားအခါ20လုံးမယ်20ပြည့်သွားပြီလို့ရှိရင်ဒီထိုင်ပြီးတော့အောက်မှာအဲ့ထိုင်နေတဲ့ position မှာပဲကျွန်တော်တို့အခါ20ရေးမယ်เนาะဒီတစ်ခုပဲဒါနောက်ဆုံးအကြုံကိုရောက်ပြီးနောက်ဆုံးအကြုံမှာပေါင်တစ်ခုပဲကျွန်တော်တို့ကနှစ်ခုစတိုင်းလောက်တာချန်တဲ့ဟာတည်းတစ်ခုတစ်ခုပဲเนาะဟုတ်ပြီဒီတစ်ခါထိုင်မယ်အိုင်နာမှာရက်ထားပြီးစိတ်ထဲမှာအခါ20ရေးပြီးနော်
2 1ဟုတ်ပြီထားလိုက်တဲ့ချိန်မှာအမှရက်ထားတဲ့ပေါင်ကအပူတွေရှယ်ထွက်လိုက်မယ်နော်ပေါင်ကအပူတွေအရန်ထွက်ပါလိမ့်မယ်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်တို့လက်ကိုသွားမယ်ဒီတစ်ခေါက်လက်ကဘယ်ဥစ္စာကိုသွားမလဲဆိုလို့ရှိရင်ဒီအလေးတုံးလေးကိုပခုံးသားလေးကနေပြီးတော့အပေါ်ထိမြောက်မယ်ပြီးရင်ပြန်ချမယ်ပြန်အပေါ်ပြန်မြောက်မယ်ပြီးရင်ပြန်ချမယ်ဒီတိုင်းလေးပဲကျွန်တော်တို့အခါ20လုပ်မယ်နော1 ဟုတ်ပြီပြီးလို့ရှိရင်တင်ကိုပြန်လာမယ်ကျွန်တော်တို့လေးသုံးလေးကိုဒီစီးခုံနားလေးမှာထားမယ်ခြေတောက်ကိုခြေဖမိုးနှစ်ခုကိုစုထားမယ်စုပြီးတော့ဒူးကနှစ်ခုကကားနေလိုက်မယ်เนาะပြီးလဲချပြီးတော့တင်ကိုအပေါ်ကိုမြောက်ထားလိုက်မယ်ပြီးပြန်ချမယ်ပြီးပြန်မြောက်မယ်ဒီအတိုင်းလေးသွားမယ်เนาะဒီဥစ္စာလေးကိုလည်းကျွန်တော်တို့အခါ20လုပ်ပေးပါဟုတ်ပြီမတည့်ရမယ်မတည့်ရပြီးတော့ခဏလောကားပေးကိုစောင်းတာဟိုဘက်ကိုညာဘက်ကိုစောင်းထားရင်အခုဘယ်ဖက်စောင်းမယ်ခဏဘယ်ဖက်စောင်းထားအခုညာဖက်စောင်းမယ်အဆုံးထိပါပြီပါเนาะဒီဥစ္စာလေးကိုအခါ20ပုံမှန်ဆိုတာပြီးလို့ရှင်ကျွန်တော်ပြီးမလို့ဒါပေမဲ့နောက်ဆုံးတစ်ခုလေးကိုအစ်စ်လေးပို့ပေးလိုက်ရမှာခြင်းနဲ့လို့เนาะဒါလေးပြီးရင်နောက်ထပ်အစ်စ်တစ်ခုပဲလုပ်မယ်เนาะကျွန်တော်ပထမတော့လေဒီမှာပဲလေ့ကျင့်ခန်းကိုနားလိုက်မယ်လို့စိတ်ကူးတယ်ပြီးမှနောက်ထပ်တစ်ခုလောက်တော့တကူလုံးကိုထိတဲ့ဟာလေးကိုသွားမယ်အလေးတုံးကိုတစ်ခုစလုံးကိုကင်ထားမယ်ကင်ပြီးတော့ခြေတောက်ကိုကြည်ကြည်လေးကားမယ်ပြီးထိုင်လိုက်မယ်ထိုင်ပြီးအလေးတုံးကိုအောက်ကနေအပေါ်ကိုမြောက်လိုက်မယ်အပေါ်အဆုံးထိမြောက်မယ်ဘိုက်ကိုလည်းတစ်ခါတည်းထိသွားမယ်ဒါဆိုပေါင်းတင်းဘိုက်လက်အကုန်လုံးတစ်ခွက်ထဲနဲ့အကုန်လုံးထိမယ်နော်ဒီဥစ္စာလေးကိုအခါ20 10ခါ15ခါကိုနိုင်တဲ့လောက်လေးလုပ်ပေးပါနော်ဆုံးတကွက်ကတမိတ်ဆွေတို့နောက်ဆုံးတကွက်ကိုလုံနိုင်လားကွန်မန့်မှာရေးပေးပါအောင်ဘယ်နှခါလုံနိုင်လဲပြောပေးပါအောင်เนาะကျွန်တော်လေးချင်ကလေးပြီးပြီးအကျိုးရှော့မယ်လုံနေကြအတိုင်းပါပဲခြေတော့ဖြောင်းဖြောင်းနေမယ်လက်ကိုအောက်ကိုသွားနိုင်တော့သွားမယ်ကိုထိနိုင်တော့သွားမယ်เนาะကျွန်တော်အဖျားကိုထိနိုင်တယ်မိတ်ဆွေကမထိနိုင်လဲကိစ္စမရှိဘူးခြေတော့ကိုဖြောင်းထားပြီးလို့ရှိရင်မိတ်ဆွေတို့ကျွန်တော်တို့တစ်ဖက်ချင်းစီကွေးလိုက်မယ်ဘယ်ဖက်ကိုဖြစ်ဖြစ်ညာဖက်ကိုဖြစ်ဖြစ်အဲ့ဆိုရင်ဆန့်ထားတဲ့ခြေတော့ကအရင်တင်းနေလိုက်မယ်အဲ့နာမှာခဏလေးရပ်ထားပေးမယ်ရပ်ထားပေးပြီးလို့ရှိရင်ကျွန်တော်တို့ဘက်ပြောင်းမယ်ကွေးထားတဲ့ခြေတော့ကိုပြန်ဆန့်လိုက်မယ်ဆန့်ထားတဲ့ခြေတော့ကိုပြန်ကွေးလိုက်မယ်အဲ့နာမှာခဏလေးရပ်ထားပေးပါ
ခြေထောက်နှစ်ဖက်စလုံးကိုဆန့်ပြီးလို့ရှိရင်လက်ကကျွန်တော်တို့ခြေတလုံးကိုတွားပြီးတော့ပိုက်လိုက်မယ်ခန္ဓာကိုယ်ကခြေထောက်နဲ့ထိနိုင်တလောက်ကပ်နိုင်တလောက်လေးကပ်ပြီးတော့အိုင်နာလေးမှာရက်ထားပေးပါလုံးကိုပိုက်ထားတဲ့လက်ကိုလွတ်ပြီးတော့ခါကြတော့လက်တစ်ဖက်ကဖျားကိုထိထားမယ်တစ်ဖက်ကဟိုးအပေါ်ကိုမြောက်လိုက်မယ်မျက်နာကအပေါ်ကိုလိုက်ကြည့်မယ်ခန္ဓာကိုယ်တစ်ခုလုံးကိုပခုံးတွေအားလုံးကိုဆွဲဆန့်လိုက်မယ်နော်လုံးဝဆွဲဆန့်ပေးလိုက်ပါပြီးလို့ရှိရင်အပေါ်ကလက်ကိုကျွန်တော်တို့ဖြည်းဖြည်းချင်းဖြည်းဖြည်းချင်းအောက်ကိုပြန်ချမယ်ဟိုဘက်လက်ကိုပြန်ပြောင်းမယ်ဒီအတိုင်းလေးပဲနော်ဟိုလက်ကိုအောက်ကိုချလိုက်မယ်ချပြီးလို့ရှိရင်လက်နှစ်ဖက်စလုံးကိုခန္ဓာကိုယ်ရဲ့အနောက်မှာတွားပြီးဆုမယ်ဆုပြီးရင်ကျွန်တော်တို့အောက်ကိုတွားနိုင်တဲ့လောက်လေးတွားပေးပါလုံးဝအောက်ကိုတွားလို့ရှိရင်ကျွန်တော်တို့ကဘာမြေကြီးဆွဲငင်အားနဲ့လက်ကအောက်ကိုဆွဲထားတဲ့ချိန်မှာပခုံးကအကျော်လေးတွေကိုဆန့်ပေးပြီးတာဖြစ်သွားမယ်ဒီချိန်မှာခြေထောက်ကတင်းတင်းလေးနဲ့ဖျက်ဖြောင်းလေးဆန့်ဆန့်နေသွားမယ်နော်ကျောရှောလို့အားမရသေးဘူးဆိုရင်ဒီတိုင်းလေးကိုနောက်ထပ်နှစ်ခါသုံးခါလုပ်လို့ရပါတယ်အားရတဲ့မိတ်ဆွေတွေကတော့ကျွန်တော်တို့အစားလေးတွေကိုလိုက်ကြည့်ပေးပါဦးเนาะဒီနေ့မနက်စာကိုကျွန်တော်ကအုတ်မင်းနဲ့ဒိန်ချင်နဲ့အဲငကမောက်တီနဲ့စားလိုက်တယ်။ဘာဖြစ်လို့လဲဆိုတော့နေ့လယ်စားကမလာရှန်ကိုစားချင်လို့မလာရှန်ကိုမစားရတာကြာပြီ။မလာရှန်ကိုထဲမှာအစီနှစ်ကိုတော့နည်းနည်းလေးရှော့ထားလိုက်ပါတယ်။နေ့လယ်စားကနည်းနည်းများတော့ခါကြတော့ညစာကိုကျွန်တော်ချက်သားလေးရဲ့အရွက်ကလေးရဲ့ဂန့်ချနီတုံနဲ့ဘူဒီဟင်းရည်လေးဒီတိုင်းလေးပဲစားလိုက်တယ်။ကျွန်တော်တို့မနေ့ဖြန်လဲလိုက်ကြည့်ပေးပါအောင်။ကျေးဇူးတင်ပါတယ်။ Bye bye.